မင်းညာရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီပွဲစဉ်16ရက်ပွဲစဉ်တစ်ပွဲအဖြစ်အန်ကောင်းမန်ရဲ့နခွန်ရက်ရှာစီမာအသင်းဟာချိုင်းနဲ့ SC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်။အဆိုပါပွဲစဉ်မှာအန်ကောင်းမန်ကနခွန်ရက်ရှာစီမာအသင်းရဲ့တိုက်စစ်နေရာကနေပွဲထွက်ပါဝင်လာခဲ့ပါသည်။ပွဲကစားချိန်26မိနစ်မှာအန်ကောင်းမန်ရဲ့ပေးပို့မှုကနေအသင်းဖော်ရဲ့အပိုင်ကံတင်ချက်ဂိုးပေါင်းနဲ့လွှဲချော်ခဲ့ကြသောသွင်းဂိုးတစ်ခုနဲ့နာသွားခဲ့ရပါသည်။အဆိုပါအလုံးဟာ902အကောင်းဆုံးအခွင့်အရေးဖြစ်ပြီးမိုးပေါင်းနဲ့လွှဲချော်သွားခဲ့ပါသည်ပွဲကစားချိန်36မိနစ်မှာတော့အသင်းပေါ်ရဲ့ပေးပို့မှုကနေအောင်ကောင်းမန်ကအသင်းအတွက်ဦးဆောင်ဂိုးတင်ယူသွားခဲ့ပါသည်ရာတီဝက်အပြောင်းအရွှေ့ကာလမှရောက်ရှိလာတဲ့အောင်ကောင်းမန်ကတော့အသင်းအတွက်ပထမဆုံးကစားရေးပွဲစဉ်မှာပဲဂိုးတင်ယူနိုင်ခဲ့ပါသည်ပွဲကစားချိန်42မိနစ်မှာလေအောင်ကောင်းမန်ရဲ့ပေးပို့မှုကနေအသင်းဖော်ရဲ့ကဲ့သွင်းချက်ဂိုးတိုင်ထိသွားခဲ့ရကြောင်းနစ်နာသွားခဲ့ရပါတယ်ဒုတိယပိုင်းမှာအောင်ကောင်းမန်ကိုလူစားလိုက်ခဲ့တယ်လို့နဂွန်ရချာစီမအသင်းဟာလေခြေပါကိုတကူပြန်လည်ပြီးခဲ့ရပါတယ်ပွဲအပြီးမှာတော့အန်ကောင်းမန်ရဲ့နဂွန်ရုရှားစီမအသင်းနဲ့ချိုင်းနဲ့ SC အသင်းတို့ဟာတစ်ဖက်တကူစီဖြစ်ပွဲပြီးသွားခဲ့ပါ යි အသင်းတွေအတွက်တင်းကိုတကူစတင်သွင်းယူလိုက်တဲ့အန်ကောင်းမန်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းပဲဖြစ်ပါ යි ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි